đó ví dụ nằm phơi là cái lại trả lại số đó cô nằm phơi là tôi lại trả bà em là cô nên sinh ra bà tụi nhau mà na chi này à tụi nhau là sao chi này tụi đuôi này à đuôi đấy à mà nó cô cũng biết bằng biết chuyện gì cô được cái lâu tiền đấy cô được dư xí này cái gì lúc không nghe rồi cô lúc nào không về lại cả cô sẽ cô nhìn xem không về lại cả tụi nhau chú sang cái đại lục rồi mấy ao nó được cái rồi anh nói là cả biểu bài cô chỉ luôn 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 không bài tôi không lo này cô bé khá nhiều rồi forgiveness is not absolution không lo cái gì đó tôi biết điều phần nào lại chẳng hậu tôi thì thì bố đã bảo làတရားnày chỉ này tôi ác quy đồ tôi chối từ mà tôi biết cái này ác quy đồ mà không tốt đứa mà lo bị lo mày you cannot escape from your karma cô cầnတရားကိုလွတ်အောင်ဘယ်လိုမှပြေးလို့မရဘူးဖြစ်ခဲ့တဲ့အကုသိုလ်အမှန်ပဲကုသိုလ်ဖြစ်သွားအောင်လုပ်လို့လည်းမရဘူးအဲ့တော့နောက်တစ်ခုကခွင့်လွှတ်တယ်ဆိုတာကိုကအထက်စီးကနေနေပြီးတော့မင်းကိုငါခွင့်လွှတ်လိုက်တယ်ဆိုပြီးတော့အထက်စီးနေရာယူလိုက်တာမဟုတ်ဘူးခွင့်လွှတ်တယ်ဆိုတာအောက်ကျလိုက်တာလည်းမဟုတ်ဘူးသိချာစဉ်းစားရမယ်နော်အဲ့တော့အထက်စီးရနေတာလည်းမဟုတ်ဘူးအောက်ကျလိုက်တာလည်းမဟုတ်ဘူးForgiveness is not a form of self-sacrifice. ခွင့်လွှတ်တယ်ဆိုတာကိုအနစ်နာခံလိုက်တာမဟုတ်ဘူးနော်စဉ်းစားပါနော်တချို့ကခွင့်လွှတ်တယ်ဆိုတာကအနစ်နာခံလိုက်တာလို့ဒီပဲကောက်ချင်ကောက်လိုက်မယ်နော်ခွင့်လွှတ်ခြင်းဟာအနစ်နာခံခြင်းမဟုတ်ဘူး We either forgive or we don't. ခွင့်လွှတ်တယ်ဆိုတာခွင့်လွှတ်တယ်ဆိုရင်လည်းခွင့်လွှတ်တယ်ခွင့်မလွှတ်ဘူးဆိုလည်းမလွှတ်ဘူးပဲဒီကြားထဲမှာမရှိဘူးကြားထဲမှာတဝက်နေရာဆိုတာမရှိဘူး Being honest about the fact that we are not ready to forgive yet is better for us in the long run than pretending to forgive ကိုယ်စိတ်ကိုယ်တရားကြည့်ပါနော်ခွင့်လွှတ်နိုင်သလားခွင့်မလွှတ်နိုင်ဘူးလားတဝက်ဆိုတာမရှိဘူးဒီခွင့်မလွတ်နိုင်သေးဘူးဆိုရင်လည်းပဲငါအခုချိန်မှာသူ့ကိုခွင့်မလွတ်နိုင်သေးဘူးဆိုတာကိုရိုးရိုးသားသားလက်ခံလို့လို့အဲ့လိုရိုးသားလက်မခံမဲ့နဲ့ဟန်ဆောင်ပြီးတော့ခွင့်လွတ်မယ်ဆိုရင်ခွင့်လွတ်ရလည်းမရောက်တဲ့အတွက်ကြောင့်ကိုယ်စိတ်မှာလည်းပဲငြင်းချမ်းမှုလွတ်လပ်မှုမရဘူးပါဇက်ပြောပဲနာမည်ကောင်းတစ်ခုပဲရမယ်ဒီလူကကြားရင်သူခွင့်လွတ်လိုက်တယ်ဘူးဒါပေမဲ့ခွင့်လွတ်တယ်ဆိုတာဒီလူကြားကောင်းအောင်လုပ်တဲ့အလုပ်မဟုတ်ဘူးကိုယ်စိတ်ထဲမှာတကယ်လွတ်လပ်မှုရတော့တကယ်ငြိမ်းချမ်းသွားအောင်လုပ်တဲ့အလုပ်ဖြစ်တယ်ကိုယ်ပဲသိတယ်ဘူးမှမသိဘူးခွင့်လွတ်တယ်ဆိုတာကိုယ်စိတ်ရဲ့အတွင်းထဲမှာဖြစ်တဲ့ကိစ္စပါသူများမြင်နေတဲ့ကိစ္စမဟုတ်ဘူးဒါကြောင့် forgiveness cannot be forced အတင်းအကျပ်ခွင့်လွတ်လို့မရဘူးကိုယ်လည်းပဲအတင်းအကျပ်ခွင့်လွတ်ခံလို့မရဘူးသူများကလည်းပဲခွင့်လိုက်ပါလို့အတင်းအကျပ်ပြောလို့မရဘူးတောင်းဆိုလို့မရဘူးကိုယ်စိတ်ကိုယ်တရားကြည့်ပြီးတော့တီးပြီးတော့ခွင့်မလွတ်နိုင်သေးဘူးခွင့်မလွတ်နိုင်တဲ့အတွက်ကြောင့်တွေးနေတယ်ခံစားနေရတယ်ပြန်မနေတယ်ဆင်းရဲနေတယ်တရားထုတ်တဲ့လူဆိုရင်အဲ့ဒါကြည့်ရတာမဖြစ်ဘူးနော်သူတို့ပြင်စိတ်ကိုကြည့်တတ်တဲ့လူဆိုရင်ကိုယ်စိတ်ကိုပြန်ကြည့်နေတရားထုတ်လို့စိတ်ကလေးအေးချမ်းနေတယ်ဆိုတော့ကြည်လင်းနေတယ်ငြိမ်သက်အင်တန်တိမ်မွေးနေပြီအဲ့ဒီချိန်မှာပြုံးကနေတယောက်ကကိုယ်ကိုတခုခုလုပ်ခဲ့တယ်သူတတိယလိုက်တယ်ဘာဖြစ်သွားတယ်လဲတစ်ချက်တည်းပူတော်တော့ဝုန်းကနေတခုခုပေါက်သွားတယ်လို့ပဲခုနရှိနေတဲ့တည်ငြိမ်မှုအေးချမ်းမှုငြိမ်သက်မှုဆိုတာလေးဟာချက်ချင်းပြောက်သွားတယ်စက္ကန့်မဆိုင်ဘူးချက်ချင်းပြောက်သွားအဲ့တော့ကိုယ့်ရဲ့ငြိမ်းချမ်းမှုတည်ငြိမ်မှုကိုဖျက်ဆီးလိုက်တာအဲ့လိုခါမှကိုယ်စိတ်ကိုပြန်ကြည့်မှခွင့်မလွတ်နိုင်တဲ့အတွက်ကြောင့်ကိုယ်မှာဘလောက်ထိခိုက်နေတာမှုဆုံးရှုံးမှုတွေဖြစ်နေတယ်လေဒါကြောင့် forgiveness is freeing up and putting to better use
the energy once consumed by holding grudges, harboring resentments, and nursing unhealed wounds. The forgiveness is freeing up. ခွင့်လွှတ်တယ်ဆိုတာလွတ်လပ်အောင်လုပ်ရတယ်နော်သူများကိုရန်ညှိုးထားနေရတာသူ့ကိုနာကြည့်နေရတာစိတ်ဆိုးနေရတာကိုယ်မှခံခဲ့တဲ့အနာဟောင်းလေးကိုပြန်ပြီးတော့အနာမေးလေးခွာနေတာအဲ့ဒါတွေလုံနေရင်လည်းကိုယ့်ရဲ့စိတ်ဓာတ်အင်အားတွေနဲ့အခြေအနေကလကားဖြစ်သွားတယ်အဲ့တော့အဲ့ဒီလိုနာကြည့်နေရတဲ့အတွက်ကြောင့်အချိန်ကုန်မဲ့အစားနာကြည့်နေရတဲ့ကြောင့်စိတ်ဓာတ်အင်အားတွေခန္ဓာကိုယ်အင်အားတွေကုန်မဲ့အစားအဲ့ဒီအချိန်နဲ့အဲ့ဒီအင်အားတွေကိုကောင်းတဲ့နေရာမှာနော် and putting to better use the energy ဒီအချိန်နဲ့ဒီအင်အားတွေကိုအကျိုးများတဲ့နေရာမှာသုံးခြင်းတယ်ဒါကြောင့်သူ့ခွင့်တာ Forgiveness is not forgetting no we cannot forget nor should we ဒါကလည်းပြောပြတာပေါ့နော် Forgiveness is an internal process အတွင်းမှာဖြစ်နေတဲ့ကိစ္စဖြစ်တယ် It happens within us ကိုယ်စိတ်ထဲမှာပဲဖြစ်တယ် It is a feeling of wellness and freedom and acceptance လူတယောက်ကိုခွင့်မလုပ်နိုင်တဲ့စိတ်ဖြစ်နေတဲ့စိတ်ကိုကြည့်ကြည့်နေတယ်တော့ကျရင်ဒီစိတ်ကပေါ်လာပြန်ပြီတွေးမိပြန်ပြီကြည့်ကြည့်တယ်စိတ်ထဲမှာပြန်မှန်းဆင်းရဲပူလာတယ်ခေါင်းတွေပူတယ်ရင်ထဲမှာပူတယ်တော့ကျရင်ပေါ်ပြန်ပြီပြန်ကြည့်တယ်ရင်ထဲမှာပူတယ်ပြန်မှန်းတယ်နွမ်းနေတယ်အဲ့လိုကြည့်ပါများလို့တစ်ချိန်မှနော်ခွင့်လွှတ်နိုင်တဲ့စိတ်ကိုရသွားတယ်ဆိုပါတော့အဲ့ဒီသူ့ပုံမှာနာကြည့်တဲ့စိတ်မကျင်တဲ့စိတ်လက်စားချင်တဲ့စိတ်ကမရှိတော့ဘူးဆိုပါတော့အဲ့ဒီမရှိတော့တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့နေသာထိုင်တာရှိသွားတယ်နော်တော်တော်ကိုနေရတာတက်တာသွားတယ်နော် It is a feeling of wellness ဆိုတော့ကိုယ့်ကိုယ်ကိုပြန်ကြည့်ပါတကယ်ခွင့်လွှတ်နိုင်သွားရင်နေလို့ကောင်းသွားတယ်နေသာထိုင်တာရှိသွားတယ် and freedom and acceptance လွတ်လပ်သွားတယ်လက်ခံနိုင်သွားတယ်နော်ဖြစ်လာတဲ့ကိစ္စကိုလက်ခံနိုင်သွားတယ်ဆိုတော့စိတ်ထဲမှာငြိမ်းချမ်းမသွားဘူးစိတ်ထဲမှာလွတ်လပ်မသွားဘူးဒီကိစ္စကိုထပ်ခါတလဲလဲတွေးနေသေးတယ်ဆိုရင်ခွင့်လွှတ်နိုင်သေးလို့ပဲ Forgiveness is recognizing that we no longer need our grudges and resentments, our hatred and self-pity. အဲ့တော့ခွင့်လွှတ်လိုက်တယ်ဆိုတဲ့ဒီကသူ့ကိုနာကြည့်နေရတာငါလုပ်နေဖို့မလိုတော့ဘူးအဲ့ဒါငါတော့မလိုအပ်တော့ဘူးအဲ့ဒါငါတော့အသုံးမကျတော့ဘူးအဲ့တော့ခွင့်မလွှတ်နိုင်တဲ့ခါမှာဘာဖြစ်လို့ခွင့်လွှတ်နိုင်လဲဆိုတော့နည်းနည်းစဉ်းစားကြည့်ပါတချို့တပည့်လေးတွေပြောပြခဲ့တဲ့ကိစ္စတွေရှိတယ်ဥပမာပေးလို့ရတယ်ဒါပေမဲ့ပြောလိုက်ရင်ဒီစကားကိုကြားရတဲ့ကငါပြောနေတာဆိုတော့သိသွားမယ်ဒါကြောင့်ဘုံဘုံထဲမပြောချင်ဘူးထဲမပြောချင်တော့အကြောင်းအရာတစ်ခုပြောမယ်ဆိုရင်အဲ့ဒါလိုပဲကိုယ်အင်တန်ချစ်တဲ့သူတယောက်ကြောင့်ဒုက္ခရောက်ခဲ့ရတဲ့ဘဝအခြေအနေနှိမ့်ကျသွားတဲ့ဆိုးသွားတဲ့လူတယောက်ကပြောလဲဆိုတော့သူ့ကိုစိတ်ဆိုးနေရတာသူ့ကိုအပြစ်ဒဏ်ပေးနေရတာငါစိတ်ထဲမှာပါဝါတစ်ခုလိုဖြစ်နေတယ်သူလို့ငါခံခဲ့ရတာဟုတ်ပြီနော်အခုအချိန်မှာနင့်ကြောင့်ငါတို့လိုဖြစ်တာဆိုတာကိုသူကထပ်ခါတလဲလဲထောက်ပြရတယ်အဲ့ဒါပဲပြောလို့မပြီးနိုင်ဘူးအမူအရာနဲ့လည်းပြမယ်စကားနဲ့လည်းပြောမယ်အဲ့ဒီနည်းနဲ့အနိုင်ပြန်ယူနေတာတစ်ဖက်သားကိုပြန်အနိုင်ယူတာနော်အဲ့လိုအနိုင်ယူနေရတာကိုပဲပါဝါတစ်ခုလိုယူဆတယ် unforgiveness ကိုပဲပါဝါတစ်ခုလိုခံစားနေရတာနော် negative power လို့ပြောရင်တော့ရမယ် positive တော့မဟုတ်ဘူးနော်အမှန်စင်စစ်က forgiveness is power ခွင့်လွှတ်နိုင်ခြင်းဒီအင်တန်ကြီးမားတဲ့စွမ်းအားတစ်ခုဖြစ်တယ်အင်တန်ကြီးမားတဲ့စွမ်းအင်ဖြစ်တယ်ဆိုတော့ခွင့်လွှတ်တယ်ဆိုတာစိတ်ဓာတ်ကိုအသိဉာဏ်ကိုကြီးမားတဲ့သူရဲ့လိုရဖြစ်တယ်ခွင့်မလွှတ်နိုင်ဘူးဆိုတာစိတ်ဓာတ်အင်အားအသိဉာဏ်အင်အားမှုသေးတဲ့လူရဲ့အလုပ်ဖြစ်တယ်
Forgiveness is power. ခွင့်လွှတ်နိုင်ခြင်းသည်အင်တန်ကြီးမားတဲ့စွမ်းအားတစ်ခုဖြစ်တယ်အင်တန်ကြီးမားတဲ့စွမ်းအင်ဖြစ်တယ်တော့ခွင့်လွှတ်တယ်ဆိုတာစိတ်ဓာတ်ကိုအသိဉာဏ်ကိုကြီးမားတဲ့ရဲ့လောက်ရဖြစ်တယ်ခွင့်မလွှတ်နိုင်ဘူးဆိုတာစိတ်ဓာတ်အင်ဟာအသိဉာဏ်အင်ဟာငုဘေးတဲ့လူရဲ့အလုပ်ဖြစ်တယ်အဲ့တော့အဲ့ဒါနဲ့လည်းပဲကိုယ့်ကိုယ်ပြန်ကြည့်ပြီးတိုင်းတာလို့ရတယ် We do not need them as an excuse for getting less out of life than we want or deserve. တော့ကိုယ့်ဘဝမှာတစ်ခုခုအစင်မပြေတာဖြစ်လာတဲ့ခါမှာသူ့ကြောင့်ငါမှအဲ့လိုဖြစ်ခဲ့ပါတယ်ဆိုတော့တယောက်ကိုအပြစ်ပုံချတယ်အကြောင်းပြတယ်နော်အဲ့ဒီလိုလုပ်ဖို့မလိုတော့ဘူးအဲ့လိုမလိုတော့ဘူးဆိုတာသိဖို့လိုတယ်နော်အဲ့လိုလုပ်နေသေးတဲ့၍ရှေ့လျှောက်ကိုသွားမဲ့ခီးကိုဖြောင်းဖြောင်းသွားလို့မရဘူးငါအစင်မပြေတာငါမကြည့်ပေါ်တာသူ့ကြောင့်ကိုပြောတော့ပဲကိုဒီနေရာမှာပဲရပ်နေတော့မယ်အစင်ပြေတဲ့ဘဝကြီးပွားတဲ့ဘဝကိုမရောက်တော့ဘူးနော်အဲ့တော့ခွင့်လွှတ်ရဲဆိုတာစင်ရဟောင်းတွေကိုရှင်းပလိုက်တာပဲစင်ဟောင်းတွေရှင်းတဲ့ကောပြိုင်သင်္ကန်းကတော့ယူတယ်နော်မိတ်လိုက်တာမဟုတ်ဘူးရှေ့လျှောက်ငါလမ်းကိုငါဖြောင်းဖြောင်းသွားတော့မယ်ငါဒီခွင့်မလွှတ်နိုင်ခြင်းဆိုတဲ့ခံစားမှုတွေမှာထောင်ကြခံပြီးတော့မနေတော့ဘူးကိုထောင်တကားကိုကိုဖွင့်လိုက်တာပဲနော်ငါကြည့်မှုတွေမှာထောင်ကြပြီးတော့ငါမနေခြင်းတော့ဘူးကိုထောင်ချထားတယ်ဆိုတော့ကိုဘာကိုပြန်မြင်ဖို့လိုတာနော်ကိုထောင်တကားကိုကိုယ့်အကူဖွင့်လိုက်ပြီကိုယ့်ကိုသွားတော့မယ်အဲ့တော့ဒီလိုဖွင့်လို့လိုက်ရင်ခုနပြောတယ်နော်နေတာထိုင်တာရှိသွားတယ်လို့ပြောခဲ့တယ်နော်ဖွင့်လို့လိုက်ရင်မျက်နှာအစနူးညံ့တာနူးညံ့တဲ့မျက်နှာကြည်လင်တဲ့မျက်နှာငြင်းချမ်းတဲ့မျက်နှာလေးဖြစ်လာတယ်မျက်နှာကမဆောက်စီရော့သွားတယ်ခွင့်လို့နိုင်တဲ့လူဟာပြုံးတာရည်တာအစတက်လက်တလဲတဘာဝကြကြလေးငကိုအပြုံးလေးငကိုရည်တာလေးဖြစ်လာနေတယ်ခွင့်လို့နိုင်တဲ့လူဟာတောက်လို့ကောင်းတယ်အဲ့လိုကောင်းတယ်တတိမထားမိမှဆိုလို့နော်ဒါလေးကထောက်ပြလိုက်တာပါမျက်နှာနူးညံ့သွားတယ်နော်ခွင့်လို့လိုက်လို့ရှိရင်မျက်နှာလေးကနူးညံ့သွားတယ်ကြီးသွားတယ်အေးချမ်းတဲ့မျက်နှာလေးဖြစ်လာတယ်နော်တောက်လို့ကောင်းသွားတယ်အဲ့လိုကောင်းသွားတယ်တခြားကိစ္စတွေလုပ်တဲ့နေရာမှာလည်းပဲစိတ်ကိုလွတ်လွတ်လပ်ထားပြီးလုပ်နိုင်တယ်ဘယ်ကိစ္စကိုဖြစ်ဖြစ်စိတ်အာရုံအပြည့်ပြီးလုပ်လို့ရတယ်နော်တခုခုကိုစိတ်ဆိုးနေရတယ်တယောက်ယောက်ကိုစိတ်ဆိုးနေရတယ်သူပြင်ကိုယ်အိမ်သူအိမ်သားတွေတို့မို့ရုံးမှဆိုလည်းပဲကိုယ်ရုံးသူရုံးသားတွေကိုစိတ်ဆိုးတဲ့စိတ်ကြီးနဲ့အလုပ်လုပ်လို့ရှိရင်ကိုယ့်စိတ်ကိုပြန်ကြည့်ပါလုပ်နေတဲ့အလုပ်ကိုတိတိကျကျအာရုံစိုက်လို့မရဘူးစိတ်ကမတိမတာဟိုဘေးကလူမျက်စိကတောင်းကြည့်နေလို့မျက်စောင်းထိုးကြည့်နေလို့ဖြစ်နေတယ်နော်အဲ့တော့ခွင့်လွှတ်လိုက်ခြင်းအပြင်ကိုတကယ်လုပ်ရမယ့်အလုပ်ကိုတကယ်လုပ်ချင်တဲ့အလုပ်ကိုအာရုံအပြည့်စိုက်လို့ရသွားတယ်နော်နောက်ဒီထက်ပိုရေးကြည့်တာက your immune system lives ခန္ဓာကိုယ်ကြမ်းမာရေးကိုယ်ခံအားပိုကောင်းလာပါတယ်ဒါအလကားပြောတဲ့စကားမဟုတ်ဘူးနော်တကယ်တေချာစမ်းသပ်ထားတဲ့ကိစ္စတွေ research တွေနဲ့ရတဲ့ data ကိုပြောတာနော်နာကြီးနေတဲ့လူဟာခန္ဓာကိုယ်ကုခံအားကျသွားတယ်ဒေါသကြီးနေတဲ့လူကလေးစားချေမယ်ဆိုတဲ့အတွေးတွေကိုတွေးနေတဲ့လူဟာသူခန္ဓာကိုယ်ကုခံအားလျော့သွားတယ် immune system အားနည်းသွားတယ်ခွင့်လွှတ်နိုင်တဲ့ခါမှာတဲ့စိတ်ငြိမ်းချမ်းမှုရသွားတဲ့အတွက်ကြောင့်ခန္ဓာကိုယ်ရဲ့ immunity တောင်ကောင်းလာတယ်ဒါကြောင့်ဆရာဝန်တွေဆိုပြောနေတာကိုယ်လူနာလာတဲ့ခါမေးကြည့်ပါဘယ်သူ့ကိုမကြည်မနာဖြစ်နေလဲနေကောင်းခြင်းခွင့်လွှတ်နိုင်ရင်ကောင်းတယ်နော်ဖြည်းဖြည်းကြိုးစားဖို့ပါနော် The world looks better ခွင့်လွှတ်နိုင်တဲ့ခါမှာလောကကြီးကိုကြည့်လိုက်ရင်လောကကြီးကကြည့်လို့ကောင်းတယ်လှနေတယ်ခွင့်မလွှတ်နိုင်တဲ့လူကဘာကိုကြည့်လို့မလှအောင်ခွင့်လွှတ်နိုင်တဲ့လူကငှက်ကလေးတကောင်အော်တန်ကြရင်လေငှက်ကလေးအော်တာလေးကနော်ထောက်လို့ကောင်းလိုက်တာတာယာလိုက်တာအေးချမ်းလိုက်တာနော်တစ်ပင်လေးတွေစိမ့်နေတာမြင်လဲတစ်ပင်လေးတွေကနူးလို့ဆိုးလို့စိမ့်လို့ပါလားဒါကိုသူကြည့်နိုင်ဖို့ရာသူ့မှာစွမ်းရည်တစ်မျိုးရှိနေတယ်နော်ကြည့်နိုင်တယ်ခံစားနိုင်တယ်အာရုံစိုက်နိုင်တယ် attention ကိုပေးနိုင်တယ်ခွင့်မလွှတ်နိုင်လူဟာဒီအတွက်သူ့မှာအချိန်မရှိဘူးသူမျက်စိကဖွင့်ထားရမယ်သူမမြင်ဘူးသူစိတ်ထဲမှာတွေးနေတယ်နော်
သူနာတဲ့ကိုအတန်တွေဝင်လာနေပေမဲ့ဒီအတန်ကိုသူ appreciate မလုပ်နိုင်ဘူးတန်မို့မထားနိုင်ဘူးသူမကြားနိုင်ဘူးဘယ်သူကမှချစ်ချစ်ခင်ခင်လက်လက်လဲရင်းနှီးသူစကားမပြောနိုင်ဘူးပြီးတော့ depression radically diminishes တယောက်ကကိုယ်ကိုတခုခုလုပ်ခဲ့တာကိုနာကြည့်နေတာကြာသွားရင် depression ဖြစ်တယ်နော်စိတ်ဓာတ်ကြာနေတယ်ဟောနာကြည့်နေရတာကိုကအမှန်တော့စိတ်ဓာတ်တစ်မျိုးကြာနေတာပါအဲ့တော့အဲ့ဒီနာကြည့်နေတာလေးပျောက်သွားပြီဆိုရင် depression တက်တာသွားတယ် You are more available to other people and a great deal more available to yourself သူများကလည်းပဲကိုယ်နဲ့ချစ်တဲ့ခင်တဲ့လူတွေရင်းနှီးတဲ့လူတွေဆိုပါနော်ကိုယ့်ရဲ့မေတ္တာကိုရတဲ့တဲ့လူတွေလူချင်းတဲ့လူတွေကိုကစိတ်ဆင်းရဲပြီးတော့နာကြည့်ပြီးတော့ကိုယ်အတွေ့အကြုံမှာပဲကိုမြုပ်နေတဲ့ချိန်မှာသားသမီးကိုလည်းစကားမပြောနိုင်ဘူးနော်လူများချင်းချင်းနဲ့စကားကောင်းကောင်းမပြောနိုင်ဘူးတခြားလူလည်းပဲမေတ္တာကရုဏာမပေးနိုင်ဘူးခုလိုနေတဲ့ချိန်မှာကိုယ်သားသမီးအနားလာရင်သူ့စကားပြောနိုင်တယ် You are more available ကိုပေးဖို့ပေးနိုင်တဲ့အချိန်ကြီးရလာတာနော် It is most healing, most profound when it grows out of humility and realism. A hard-won sense that whether you are entirely to blame in these events, and I am blameless, there is in each of us insufficiencies and imperfections that can be our greatest teachers. အဲ့တော့ဖြစ်ရတဲ့ကိစ္စမှာကိုယ့်ဘက်ကလုံးလုံးအပြစ်မရှိဘူးပဲထားအောင်နော်တစ်ဖက်သားကလုံးလုံးအပြစ်ရှိတယ်ပဲထားနော်အဲ့လိုပင်ထားတော့လည်းပဲနော်သိချပြန်တွေးကြည့်လူဆိုတာမှန်းတဲ့တော်ဖြစ်ပါတယ်နော်တချို့ကိစ္စတွေမှာသူ့နေရာမှာနေကိုလည်းပဲအဲ့လိုဖြစ်မိမှာပဲကိုလည်းပဲအဲ့လိုလုံးမိနိုင်တယ်နောက်တစ်ခုကဘဝတန်တရားတစ်ခုလုံးကိုခြုံကြည့်လိုက်ပါနော်အဲ့ဒါဆိုပိုးသဘောပေါက်နော်ဒီဘဝမှာငါကောင်းတယ်ဆိုတော့မာနကြီးလို့မဖြစ်ဘူးနော်အတိတ်ဘဝတွေကိုပြန်စဉ်းစားကြည့်မကောင်းကြတာတွေကရှိမှာပဲနော်နောက်ဘဝတွေမှာရောအမြဲတမ်းကောင်းနေပါမယ်လို့ပြောနိုင်မလားဘုရားအလောင်းတော်တွေတော်မှာအကြီးအကျယ်မှားခဲ့တာတွေရှိတယ်နော်ဘုရားအလောင်းတော်တွေတော်မှာသူများကိုအကြီးအကျယ်ဒုက္ခရောက်အောင်လုပ်ခဲ့တာတွေရှိတယ်နော်ကြားဘူးလားမသိဘုရားအလောင်းတော်ကအဲ့ဒီအရိုက်မလေးတယောက်ကိုဖျားအောင်ပေးဆောင်နေတယ်နော်အဲ့လိုပါလေ story တွေရှိတယ်နော်အဲ့တော့မာနကြီးလို့မရဘူးငါမှန်တယ်သူမှားတယ်ဒီလိုအမြဲတမ်းတွေးလို့မရဘူးသူလည်းမှားပါတယ်ငါလည်းပဲမှားနိုင်တယ်ငါလည်းပဲမှားခဲ့ပြီနောက်လည်းမမှားဘူးလို့မပြောနိုင်ဘူးအဲ့ဒါလို့နော် humiliation ဆိုတာမန်ကိုချလိုက်တာအဲ့ဒါလို့မန်ကိုချနေလို့ရှိရင် it is most healing and profound စိတ်ကတကယ်ကိုဒဏ်ရာအနာကျက်သွားတယ်လို့ပဲအမတန်နဲ့နဲပါတယ်နော်အဲ့တော့ဘယ်သူမှ perfect မဖြစ်ဘူး imperfection ဘယ်သူမှအပြစ်မကင်းဘူးဘယ်သူမှအမှားမကင်းဘူးအဲ့တော့အင်္ဂလိပ်စကားဆိုရစကားတစ်ခုရှိတယ်နော် to err is human နော်လူဆိုတာဟာမှန်တတ်ပါတယ်နောက်ဆက်တွဲလိုက်ရပါတော့ဆိုတော့ to forgive is divine ခွင့်လွှတ်နိုင်တာဟာအမှန်တန်ကြီးရပါတယ်နော် divine ဆိုတာအတိတ်ပဲအမျိုးမျိုးကောက်လို့ရပါတယ်နော်ဒါပေမဲ့ဒီညမှာတော့ရိုးလေးကောက်မယ်ဆိုရင်ခွင့်လွှတ်နိုင်တာဟာအမှန်တန်ကြီးကျယ်အမှန်တန်မြင့်မြတ်ပါတယ်မာနကြီးသွားတာမဟုတ်ဘူးနော်အဲ့တော့ကိုယ်လည်းပဲ human ဖြစ်တယ်နော်ဒါပေမဲ့ကိုယ်တိုင်လည်းပဲ divine ဖြစ်ပါတယ်ခွင့်လွှတ်နိုင်တဲ့စိတ်ဆိုတာလူတိုင်းမှာမျိုးစိအနေနဲ့ရှိနေပါတယ်နော်တချို့လည်းပဲခွင့်လွှတ်ဖို့ကြိုးစားပါတယ်ခွင့်မလွှတ်နိုင်သေးလို့ပါအခုပြောမယ့်အကြောင်းအရာတွေကနည်းနည်းပိုအရေးကြီးလာပြီနော်အခုနောက်အကြောင်းအရာတွေကတော့ဘယ်သူအတွက်ဖြစ်တာခြုံပြီးတော့ငုံပြီးတော့ပြောလိုက်တာပါအခုပြောခြင်းတဲ့အကြောင်းအရာတွေကအထူးသဖြင့်တရားနဲ့ပတ်သက်ပြီးတော့တိုးတက်မှုကြီးပွားမှုအသိဉာဏ်ထူးတွေကိုရကျင်တဲ့လူတွေအတွက်ပိုအရေးကြီးနေတယ်အဲ့တော့ခွင့်မလွှတ်နိုင်တဲ့စိတ်ကိုတရားစကားပါဠိစကားနဲ့ခေါ်မယ်ဆိုရင်ရိုးရိုးလေးနာမည်တက်ရင်ဘာလို့တက်မလဲ
Agata Yavi, hobby. Oh, Ayaka missing, no? Sit the Dama, Ayaka missing, no? And Doda Domanata, no? Ayaka missing, Doda Yari, no? Criminal and let's say Pitan Pitan, you say good teacher and Chiba. Here, hold on, pardon, no? That door tan was Satan, that door tan Satan tea, Kazana tea. Doda Seku, Doda say, do, be there, no? You check a luminous nama, no? Doda Seku, Luburano, not say from about, Nama about. Any criminal say, Doda Seklu. Nama Baban and Mionjina, Imatan and Nedwali, Imatan Jumia Dolly. The criminal and the sick, what I think deep in it, and not that's what I'll Mimulu. Nama hold the sick little cool. That the art of the reposing, no? Though the Legion looks the same came out, a summer on Dunkabari. A Legion loan, no, same came, Yenani. Checking it to Polar, the checking Yenada. The digger ascending she did, you all have a check and line, checking tea. Dalia, Gina, that do the Cuba, but Doda say clear the Cuba. Nam Hopala. Hey, Doda say good, Nam Hope that sit in the net, Doda sit in the net. In that, what you say? Couldn't want a bullet about it. Hey, Doda say good, not say look, you couldn't want a cat. No, Belokili that chip here. Nga so that Tekayaditi ne, Baumi Dwayne, Qua de Ketwa. The young Kilidao, the Chakilidao, Noma Quava, in Zon Quamaga, Tekayaditi. A day they have a little, in Zon Loamaga, Anata. Dodago, Penangbote, criminal Netico, Penangbote, the Doda say, the criminal Netica. I see me see you, look at the Hobu, a Jalam Hobu, Malam Hobu, pick here a chainy little cool and butter bro, Chipolare, Dominata, Kansatic little cube. With Nane, Nenaki, Dominata with an ave. Adelu do another in a Nino Yahi, Kunara Bulwell. Achieving an awakened life is virtually impossible until we put the universal principle of forgiveness to work in our daily life. So, the Gediabaka, a sentiment to tell Mujiwamu, Logina saying, Nazing, Kupoma, Pichonia, Doda lady, Dominanta lady, Vijina Mudi, Nachi Mudi, and you know what you're like kitchen chimney, Akuma Jonah kitchen chimney. And I will teach a Chibu, Nimu, Dore, Akunalo teach a piece of one day on Chilushi, to dash him a come. Second man to him, Jaltoni. A little Jaltoni, pick up Yambro, Lula Dorino, Janula Dobro, Yambro, Ning Chinjan, a piece of Panteo, Kukana, Shulu Yabare, Yabaka to this one. So, the Sega, Yedaman, the Atun, doing a boy Yedino, Yeda Kuma, Theatre Cantakuma, no? The video, the Atokuya, Nilam Pain, and Pomuku, and Lebedia. Don't let a do the Pomua, the name, Lena allowed to do time. Tano. The show they are tiny the Britaka. Kanakana Chongsu, Kanakana the Johnson, the Chua Nachi, the Chua Lagani, and the Kupumi on Logan. The Chua, I bet you have hello, now Kakabro, Shura Jin. Mama Yoga Shibulo, Jimba, and the kitchen ship, no? Hello, Lolisi. And I will bear at the Atenua, a change it all out. Then I go over Viola. Dilua, Samuel Jan, the Carlo loaded, no? To the Carlo de Kama, the Adamiralia when a second jan. The second, no? Nakalo in the second, no? The Adamiro, Pidora, the second and P, no? To the option of Blauja, thou shalt be. The solo. And all the Dan will shoot my bro, the Dan so not a chima. Pidolo Yan. The outside of Yara, St. Peter. A kind of Kurama, didn't Kanyara, did you talk about Yolo Lemapin?
သူများကိုခွင့်လွှတ်နိုင်ခြင်းအပြင်ကိုတရားထုတ်တဲ့နေရာမှာပို့ပြီးတော့နည်းနည်းတဲ့အသိဉာဏ်ကိုရနိုင်တယ် and inability to forgive truly is the cause of many people's suffering ခွင့်လွှတ်နိုင်ခြင်းကြောင့်လူတော်များကိုဒုက္ခကိုခံနေရတာကိုကခွင့်လွှတ်နိုင်ရင်ကိုမှစိတ်အေးချမ်းသွားမှာခွင့်မလွှတ်နိုင်လို့ကိုယ့်ကိုယ်နှိမ့်ဆက်လို့ဖြစ်နေတယ်အဲ့တော့စကားလေးတစ်ခုသွားတတိရတယ်လူတယောက်ပြောတာပါပြောပါတော့ဆိုတော့ခွင့်မလွှတ်နိုင်လို့ဖြစ်ပေါ်နေတဲ့ခံစားနေရတဲ့အဲ့ဒီစိတ်ဆင်းရဲမှုနဲ့ပတ်သက်ပြီးတော့ misery is an option option ဆိုတဲ့အင်္ဂလိပ်စကားအဓိပ္ပာယ်ပါလို့လိုချင်လည်းရတယ်မလိုချင်လည်းရတယ်ဆိုတဲ့အဓိပ္ပာယ်ပဲနော်ကိုယ်မှာ choice ရှိလို့ပြောတယ်နော်အဲ့တော့ကိုယ်အတွေးတွေကြောင့်ကိုယ်မှာစိတ်ဆင်းရဲနေတာနော်ကိုကတကယ်ဒီစိတ်ဆင်းရဲမှုကိုမခံကျင်တော့ဘူးဆိုရင်ဒီစိတ်ဆင်းရဲမှုကိုပဲပထမပြစ္ဆုတ်ပန်တက်အောင်ကြည့်ပါကြည့်လို့သိချမြင်သွားပြီဆိုရင်ငါအတွေးနဲ့ငါစိတ်ဆင်းရဲနေတာဟိုတစ်ဖက်သားကသိကျင်မှတော့သိတယ်တချို့ဆိုရင်ဟိုတစ်ဖက်သားကသေသွားပြီကျန်ခဲ့တဲ့လူကတအုံလေးနဲ့တွေးတော့မှနာကြည့်တော့မှရှိသေးတယ်အဲ့တော့ငါအတွေးနဲ့ငါကိုငါနှိမ့်ဆက်နေတာဒါကငါမလုပ်တော့ဘူးလို့ဆုံးဖြတ်နိုင်ရင်ချော့ချလို့ရရင်ငြင်းချမ်းသွားနိုင်တယ် So if we have not learned forgiveness, we may master all of the other principles and still remain prisoners. ခွင့်မလွတ်နိုင်လို့ရှိရင်တခြားကိစ္စတွေမှာကိုယ့်ဘဝမှာကိုယ်လုပ်ချင်တာတွေကိုယ်လုပ်ရကြင်ရမယ်နော်ဒါပေမဲ့ကိုယ်စိတ်ကအကျဉ်းသားတယောက်လိုဖြစ်နေတယ်ထောင်ကျနေဥမှာပဲအဲ့တော့ forgiveness is the ultimate test for the person who is willing and able to live the enlightened life. Enlightened ဆိုတာအသိဉာဏ်လင်းသွားတာနော်အသိဉာဏ်အလင်းရသွားတာအဲ့တော့အသိဉာဏ်အလင်းရသွားတဲ့ဘဝမျိုးနဲ့တကယ်နေသွားခြင်းတဲ့လူအတွက်ဒါကစမ်းပေးတဲ့သဘောပဲရှိတယ်အစမ်းခံရတဲ့သဘောရှိတယ်ဆိုတော့တကယ်တရားထုရပြီးတော့ငြိမ်းချမ်းမှုကိုလိုချင်တဲ့သူဆိုရင်အဲ့ဒီခွင့်လွှတ်နိုင်တဲ့စိတ်ကိုပြန်ရှုမှတ်ပါဒေါသပဲဒေါသစိတ်ကိုပြန်ရှုမှတ်ပါ Your ability to forgive will come automatically when you truly become awakened ဆိုတော့တရားအထုတ်လို့စိတ်အင်တန်အေးချမ်းလာတဲ့ခါမှာခုပြောချင်တဲ့အဓိပ္ပာယ်ကတရားအထုတ်လို့အသိဉာဏ်တကယ်ရတဲ့ခါမှာခွင့်လွှတ်တဲ့စိတ်ကိုအလိုလျောက်ရလိမ့်မယ်တရားထုတ်လို့ဝိပဿနာဉာဏ်တွေစင့်မြင့်သွားတိုင်းပို့ပြီးတော့ခွင့်လွှတ်နိုင်လာတယ်ဘယ်သူမှအပြစ်မတင်ချင်တော့ဘူးအဲ့တော့အဲ့ဒီလိုအစင့်မြင့်တဲ့အသိဉာဏ်ကိုရတော့လို့ရှိရင်ခွင့်လွှတ်ခြင်းဟာအလိုလျောက်ဖြစ်လာလိမ့်မယ်အဲ့တော့ကိုယ့်ကိုယ်ပဲပြန်ကြည့်ပါအရင်တစ်ခါဘုံဘုံပြောဘူးလားရှိတယ်နော်ငြင်းချမ်းတဲ့သူဟာခွင့်လွှတ်တတ်တဲ့သူဖြစ်တယ်နော်ဒီငြင်းချမ်းတဲ့စိတ်နဲ့ခွင့်လွှတ်တဲ့စိတ်ကသူတို့နှစ်ခုကအတူတူနေလို့မှမရဘူးတဘာဝချင်းဆန့်ကျင်နေတယ်နော်ဆိုတော့ကိုယ်စိတ်မှာငြင်းချမ်းသွားတဲ့ခါမှာအဲ့ဒီငြင်းချမ်းမှုကိုလည်းကိုယ်ကသိပြီးတော့ခံစားပြီးတော့နေလို့ရနေတဲ့ခါမှာခွင့်လွှတ်လို့ကောင်းကောင်းရတယ်အတိညာဉ်ရင်းကျက်သွားလို့ပုဂ္ဂိုလ်တော်မဟုတ်ပါလားလူတရားနံတရားတွေပဲအကြောင်းအကျိုးတွေပဲကံရင်အကျိုးပဲစသည်ဖြင့်တရားသဘောတွေကိုနည်းသိသွားပြီဆိုရင်လည်းဘယ်သူကိုမှအပြစ်မယူခြင်းတော့ပြီးခဲ့တာတွေကိုရှင်းပလိုက်ပြီနော်နောက်ထပ်မခံရအောင်တော့ကြိုးစားအောင်မယ်နော်အဲ့ဒါကိုတော့သွတ်ထားလို့မရဘူးနော်ဒါပြီးခဲ့တာတွေကိုရှင်းပလိုက်လို့ရတယ်နော်ဒါကြောင့်ဒီပုံလည်းပဲအဲ့ဒါခဏခဏတွေးတယ်ဘယ်သူကိုမှဘယ်တော့မှအပြစ်မတင်တော့တဲ့လူဖြစ်ခြင်းတယ်အပြစ်မတင်တော့တာနော်ခွင့်လွှတ်တယ်ဆိုတာဘာဖြစ်လို့လဲဆိုတော့အပြစ်ယူခဲ့လို့အပြစ်တင်ခဲ့လို့ခွင့်လွှတ်နေရတာနော်အပြစ်မတင်တော့ဘူးဆိုရင်ခွင့်လွှတ်ဖို့လည်းမလိုတော့ဘူးနော်ဘုမောကတော့အဲ့ဒီစိတ်မျိုးလိုချင်တယ်ခွင့်လွှတ်နေစရာမလိုတော့တဲ့စိတ်မျိုးလိုချင်တယ်ကြိုးစားပြီးခွင့်လွှတ်နေရတာကတော်မလွယ်ဘူးခွင့်လွှတ်စရာမလိုတော့ဘူးဆိုရင်ဘယ်လောက်လွတ်လပ်ပြီးဘယ်လောက်အေးချမ်းသွားတော့မလဲနော်
ဒါကြောင့်ဒီခွင့်လွှတ်တယ်ဆိုတာကိုကိုလည်းအတင်းကျပ်လုပ်ခံလို့မရဘူးနော်ခွင့်မလွှတ်နိုင်သေးရင်လည်းပဲကိုအပြစ်မတင်ပါနဲ့လွယ်တဲ့ကိစ္စမဟုတ်ပါဘူးခွင့်မလွှတ်နိုင်သေးဘူးဆိုတာလေးကိုပဲသေးသေးချာချာကြည့်ပါကိုခွင့်မလွှတ်နိုင်တာလည်းပါတယ်နော်ဒါလေးလည်းထပ်သတိပေးနေတာကိုတောင်ခွင့်လွှတ်လို့မရတဲ့ကိစ္စတွေအများကြီးရှိတယ်နော်ငါမှားသွားလေခြင်းဆိုတော့နောင်တရနေတာရှိတယ်နော်အဲ့ဒါကိုအင်္ဂလိပ်လို guilt လို့လည်းခေါ်တယ်နော် this guilty feeling is something that inhibits your own awakening အဲ့ဒီနောင်တရမှုကိုပါဠိလိုဘယ်လိုခေါ်လဲကုက္ကုဆာလို့ခေါ်တယ်နော်ကုက္ကုဆာဟာအကုသိုလ်အဲ့ဒါအပြောစောင့်နေတာနော်ဆိုတော့အဲ့ဒီနောင်တရမှုကုက္ကုဆာဆိုတော့ပူလောင်တဲ့စိတ်ဖြစ်လာတဲ့ခါမှာတမာတိမရနိုင်ဘူးနော်သို့တော့ဖြစ်ခဲ့တဲ့ကိစ္စနေသင်္ကန်းစာတော့ယူရမယ်နော်ယူပြီးရင်ကောင်းတာကိုပို့ပြီးလုပ်ရမယ်ဒီဘုံဘုံကိုယ်တိုင်လည်းလိုပဲကိုယ့်ဘဝမှာတခုခုအဆိုးကြုံခဲ့တိုင်းအမြဲတမ်းကောင်းတာကိုလုပ်ဖို့ကြိုးစားတယ်တော်တော်ကြိုးစားရပါတယ်နော်ဒီမကောင်းတဲ့ကိစ္စကြီးကိုကလပ်သားပြန်ချင်နေရမယ်ဆိုရင်ကိုယ့်ဘဝအဲ့ထက်မှမြုပ်သွားမယ်အဲ့တော့အဆိုးတစ်ခုကြုံတိုင်းပိုကောင်းဖို့ပဲကြိုးစားတယ်နော်အဲ့တော့ဒီ guilt ကိုပြန်ပြီးတော့ရှုမှတ်တတ်ဖို့လိုတယ်နော်ကိုယ့်ရဲ့အသိဉာဏ်တိုးတက်မှုကြီးပွားမှုကိုဒီနောင်တပုပ္ပုဆာကပိတ်ပင်ထားတယ် and the only way to escape it is to forgive yourself for everything that you have done ကိုလုတ်ခံရကိစ္စကိုပြန်ကြည့်ပြီးတော့မှားတာကိုတော့မှားပါလေလို့ရိုးသားတိကြကြဝန်ခံဖို့လိုတယ်သင်္ကန်းကယူလိုက်မယ်ပြီးရင်ငါ့ကိုယ်ကလည်းခွင့်လွှတ်လိုက်ပြီရှေ့လျှောက်ငါကောင်းတာတွေလုပ်တော့မယ်ဒီနောင်တရပြီးတော့ဒီနေ့အချိန်မကုန်ချင်တော့ဒါကြောင့် we need to learn how to forgive ourselves ကိုခွင့်လွှတ်တတ်ဖို့လဲကြိုးစားဖို့လိုတယ်နော် regardless of how you were hurt or what you have done because you were hurt you have the inherent wisdom and the inner resources to heal your wounds and create a better life ဘယ်လိုအကြောင်းကြောင့်ပဲဖြစ်ကိုမှထိခိုက်ခဲ့တယ်နစ်နာခဲ့တယ်စိတ်ဆင်းရဲခဲ့တယ်ကိုယ်ဆင်းရဲခဲ့တယ်ရှက်ခဲ့တယ်ဂုဏ်သိက္ခာကျခဲ့တယ်ဘာဖြစ်နော်တချို့ကိစ္စတွေကဂုဏ်သိက္ခာတော်ထိခိုက်တယ်ဒီမှာမင်းကလေးတယောက်အကြောင်းကမုန်းကြားခဲ့ရဘူးလေသူဖြစ်ခဲ့တဲ့ကိစ္စသူဂုဏ်သိက္ခာတော်ထိခိုက်တယ်တော်ရှက်ရတယ်ဒါပေမဲ့သူ့အပြစ်မဟုတ်ဘူးသူ့အပြစ်တစ်ခုမှမပါဘူးမပါဘဲပတ်ဝန်းကျင်အတိုင်းကတော်ညံနေတယ်လို့ပြောရမှာနော်လုံးဝအပြစ်မရှိတဲ့မင်းကလေးတယောက်သူခံနေရပါလိမ့်မယ်သူ့ကိုပဲအပြစ်တင်တယ်သူ့မှာကောင်းမဖော်နိုင်တဲ့ဘောကိုရောက်တာနော်ဒါပေမဲ့ဒီမင်းကလေးကတနာစရာလည်းကောင်းတယ်လို့တတ်သိတယ်တော်ကောင်းတယ်သူ့ကိုယ်သူအားတင်းပြီးတော့သူ့ဘောသူကောင်းမှုကြိုးစားသူပညာဆက်တင်တယ်သူခြေထောက်ပေါ်သူရက်တည်နေမှုကြိုးစားတယ်အခုသူပညာလည်းတက်လာပြီသူခြေထောက်ပေါ်သူရက်တည်နေမှုသူလုံးဝနဲ့သူဖြစ်ပြီသူငကိုယ်တော့အဲ့ဒီကိစ္စဖြစ်ခဲ့တဲ့နေရာဒေသကိုသူဆွန့်သွားလိုက်ရတယ်အခုတော့တခြားဝေးတဲ့နေရာမှာသူ့ဘောသူအစ်စ်ပြန်ထူထောင်သွားပြီအဲ့တော့ဘယ်သူကြောင့်ပဲဖြစ်ကိုယ့်ဘဝကိုပြန်ထူထောင်ဖို့လိုတယ်ကိုယ့်ဘဝကိုပြန်တည်ဆောက်ဖို့လိုတယ်ကိုယ့်ဘဝကိုပို့ပြီးတော့ပြန်ပြီးတော့ပုံဖော်ဖို့လိုတယ်ဖြစ်ခဲ့တဲ့ကိစ္စကြောင့်ကိုယ့်ဘဝပုံပြတ်သွားတယ်နော်တချို့ဆိုရင်အစစ်အမှန်မှဖြစ်သွားတယ်လို့ပဲဒါပေမဲ့ပြန်တည်ဆောက်ပါအားလုံးမှာအဲ့လိုပြန်ပြီးတော့တည်ဆောက်နိုင်တဲ့အရေးချင်းရှိတယ်နော်အသိဉာဏ်လည်းရှိပါတယ်အဲ့ဒါကိုမမေ့ဘူးနဲ့အဲ့ဒါကိုတန်ဖိုးထားဖို့လိုတယ်ဘာကြီးဖြစ်ခဲ့ငါ့ဘဝကိုငါပြန်တည်ဆောက်လို့ရတယ်ငါ့ဘဝကိုငါပြန်ပြီးတော့ပုံဖော်လို့ရတယ်အဲ့ဒီဖြစ်ခဲ့တဲ့လူတော့သူပြန်မချစ်နိုင်တော့ဘူးနော်ဘယ်လိုမှချစ်လို့ရမှာမဟုတ်ဘူးအဲ့ဒီလူကတော်တော်ဆိုးတဲ့သူပါနော်အဲ့တော့စောစောကပြောသလိုပဲခွင့်လွတ်ပါဒါပေမဲ့သူ့ကိုချစ်နေရမယ်လို့တော့မဆိုလို့ဒေါသမဖြစ်တော့ဘူးဆိုရင်တော်ပြီနော်ဒီလူကလူမိုက်ပဲသူ့ဒုက္ခပေးတယ်နော်အဲ့တော့လူမိုက်နဲ့ပတ်သက်ပြီးဘုရားကဘယ်လိုဟောခဲ့လဲအာသေဝနာသဘာလနာနော်လူမိုက်နဲ့မပေါင်းနဲ့လို့ပြောတာနော်လူမိုက်ကိုလက်စားချေပါလို့ပြောတာမဟုတ်ဘူးနော်အတိတ်ပေတွေကိုကွဲသွားအောင်ရှင်းသွားအောင်တေချာသဘောပေါက်စေချင်တယ်နော်လူမိုက်ကိုလက်စားချေပါလို့ဘုရားမဟောဘူးဒါပေမဲ့လူမိုက်ကိုမပေါင်းနဲ့လို့ဟောတယ်နော်အဲ့တော့မပေါင်းပါနဲ့ကိုယ်နောက်ထပ်အန္တရာယ်ပေးမဲ့လူဆိုရင်ပေါ့နော်မပေါင်းပါနဲ့သို့တော့ခွင့်လွှတ်လိုက်ပါ
Horma Mandazia Kaunali. You never get ahead of anyone as long as you try to get even with them. You never get ahead of anyone as long as you try to get even with them. Get even to that. To look to look and look down. To not done you can look down. The pattern, hello, to look to look can look at you. Kuga, Pishigo, Yamago. To Loniama, Kushinima. Hard feelings are often hardest on those who cannot or will not forgive. Hard feelings are Dodari, Dominatari, Najigari, hard feelings. Hearts are Mara, no? Feelings are Kansaji. Hard feelings are Doda. So hard feelings are often hardest on. On those who cannot or will not forgive. Kumlo na dube, Bobiro Nisabari. Koga Kumlo name, Eliseka, Kugube, Amiazo Nisabari. Kubekaniana. Forgiveness is not a sign of weakness. Kulo desura, Jonyan Leknam Hobu, Amano Imadan Tatishi de Loba. Imadan Tatishilu, Imadan Ajilon Kulonina. Forgiveness is not a sign of weakness, but of profound emotional strength. Imadan Jima Sidda in A. Imadan Nere Sidda in Akibari. Since had a Ubamari of Miaishi. I mean, Elari Upioi, Chinyama Hotolo, Matero, no? Uma Guma, Bosnia, Mapicere, the Chu Janari, Papuri. Jobia Jimmy, Udo Daria, the Ragamari Tipidavano, the Chu Vietnam Mapicere stories to the Jabu, no? I let it be that opinion. Nigon Cholima, Nelly Biogena, she. Era ballet. Una soro biolube. To all is human, no? Madada, Lutaba, Luba, Lupipa, Lupida, no? Mare is Rava, Lumtan Pida. Any Budama, the Pongole about Mari. Now it's not about doing, or the Managia out of no? Managia Macabo, so you are out. Now, Mamma will be you look your vegetable, no? To err is human to the way. People only Margaret let from Yava. Among the Biomas, no? People are Imdan Gauma. Imdana Mana Gira to Chili. Joy and Dora letter of Jiva. Bamyam Gira she did. Hello, Manari John, Dotari John. Gauma low level. Margaret Imdam Yagavi. Eddie Amari Danjaku level. Pizza care in the Miava, Manero. The Chu Amaya Danjaku, a good chain tea, Pizza in the Yadoma. The Chu Pisarima would not buy Mano. To Miaja, who is him who could send me Picari, who woman, and I'm social with Picari, Pian Vido, don't tap below. Kuno like Decama. Kuno now, dear. Hello, Kuno and Uleva, Kuma laterally, Ijamu Yadu, Pitama like Chinador. Kuno Yadora command, Kuku Akomian. Kuno and Wavi, Salim, the Robu Chinad. We have self image Pocona, so Kuku Bubro, Chicken, Yada, Lizalu Yada, Tambut Halu Yadi. The women Eddie, to me, Kubama located Kisari, Kuno Yada, Luini Vidi.
သူ့ထက်ပိုခက်တာကဘာလို့ဆိုတော့ကိုကြောင့်သူများဒုက္ခရောက်သွားတာနော်ကိုခွင့်လို့ရလည်းခက်ပါလေနော်ဒါပေမဲ့ကိုကြောင့်သူများဒုက္ခရောက်ခဲ့တာကိုအဲ့ဒါဟောမရှိဘူးလားဆိုတော့ရှိတယ်နော်အဲ့တော့ဒီဘုံဘုံလုတ်ခဲ့လို့ကိုထိလက်ရောက်လုတ်ခဲ့လို့ဒုက္ခရောက်တာလည်းရှိပါလေနော်ရည်ရွယ်ပြီးလုတ်ခဲ့လို့ဒုက္ခရောက်သွားတာလည်းရှိတယ်တခါတလေတော့ရည်ရွယ်တာမဟုတ်ပါဘူးကိုဘဝအခက်ခဲအကျက်တဲတစ်ခုကိုယ့်ကိုဖြေရှင်းမှုကြိုးစားရတာပါကိုယ့်အတွက်အင်မတန်ခက်ခဲချက်တဲနေတဲ့ကိစ္စတစ်ခုမှာဒီနည်းနဲ့မှဖြေရှင်းတခြားဖြေရှင်းစရာနည်းလမ်းမရှိတော့ဘူးလို့ပဲထင်တယ်နော်သူတစ်ပါးကိုထိခိုက်အောင်ညနာအောင်ဆိုတာလုံးဝရည်ချက်မပါဘူးမပါဘဲနဲ့ကိုယ့်ပြဿနာကိုကိုဖြေရှင်းတဲ့ခါမှာတစ်ဖက်သားမှာညနာတော့တယ်ထိခိုက်သွားတယ်သူတို့ကိုပေးရမယ်ပြုစုမှုစောင့်ရှောက်မှုကိုမေတ္တာတို့စသည်ဖြင့်မပေးနိုင်တော့ပေးခွင့်မရတော့ဘူးအဲ့တော့အဲ့ဒါလို့ကိုယ့်ကြောင့်သူများဒုက္ခရောက်သွားတဲ့ကိစ္စမျိုးနဲ့ပတ်သက်ပြီးတော့ဒီဘုံဘုံကကိုခွင့်လို့ပါလို့ပြောရမှာတော်တော်ခက်ပါတယ်နော်ခွင့်လို့လိုက်ပြီလို့ပြောရတာလွယ်တယ်နော်ခွင့်လို့ပါလို့ပြောရမှာကြတော့တော်တော်ခက်တယ်ဘာကြောင့်လဲဒါတော့အဲ့လိုပြောရမှာကိုခက်နေတာသူ့ဘက်ကခွင့်မလွတ်ချင်တော့မှနော်အဲ့ဒီစကားကိုပြောရမှာကိုတောင်မှတော်တော်ခက်နေတယ်မာနနော်အဲ့ဒါကိုသဘောပေါက်စေချင်တာနော်ဒီမာနဟာဘယ်လောက်ထိအောင်ဆိုးလဲသူက very sticky ပဲနော်သူ့ကိုပြောဖို့အင်တန်ခက်တယ်နော်သူ့ကိုခွင့်လို့ပါလို့ပြောရင်ကိုယ်မှန်ကိုတော်တော်ချတော့တာအဲ့တော့ကျိုးစားတော့ပြောခဲ့ပါတယ်ပြောလို့ဖြစ်တယ်လူတွေနော်ရည်ရလို့ပဲဖြစ်စေဒုက္ခရောက်ခဲ့တာကိုခွင့်လို့ပါလို့ပြောခဲ့ပါတယ်ရည်ရပဲနဲ့ကိုကြောင့်ဒီများဒုက္ခကိုသွားတာကိုလည်းပဲပြောလို့ဖြစ်တဲ့လူတော့ပြောပါတယ်အခုလည်းပြောတော့ပါမယ်ခွင့်လို့ပါဆိုတာနော်ကိုယ်စီကိုတေချာကြည့်ရတယ်ဒီစကားဟာမှတကယ်ရိုးရိုးသားသားပြောတာလားကြားကောင်းအောင်ပြောတာလားစိတ်ကိုတေချာကြည့်ပြီးတော့ငါတကယ်ပဲအဲ့ဒီစကားကိုပြောချင်တယ်ဆိုတချို့ဆိုရင်ပြောလို့မရလို့စာနဲ့ရေးပြီးပြောရတာနော်ခွင့်လို့ပါပြောဖို့ကြိုးစားရတယ်နော်အင်တန်ခက်ခဲလာတယ်အဲ့လိုပြောလိုက်တဲ့ခါမှာခုနဟိုတကားကြီးထောက်တယ်လို့နော်တစ်ဖက်ကလည်းဒီကျင်းကပဲခွင့်လိုက်တာကိုရသွားတဲ့ခါမှာစိတ်ကတော်တော်ကိုငြင်းချမ်းသွားတာစိတ်ထဲမှာဖြစ်နေတဲ့ guilt ကိုယ်စားပြီးသွားတာနော် guilt မရှိတော့ဘူးအဲ့လို guilt မရှိတဲ့ခါမှာသူ့လည်းပို့ပြီးတော့ရှင်းနိုင်လာတယ်နော်သူ့ကိုပေးတင်တာကိုလည်းပို့ပြီးတော့ပေးနိုင်လာတယ်ခုလည်းသူကခွင့်လိုက်တယ်နော်သူ့လည်းကိုယ်ခွင့်လိုက်တဲ့ခါမှာသူနဲ့သူဆက်ဆံရေးရတော်တော်ကိုအစင်ချောလာတယ်တော်တော်ကိုလှိုက်လဲမှုရှိလာတယ်တော်တော်ကိုကျဉ်းဆရာကောင်းလာတယ်အဲ့တော့ကိုယ့်ရဲ့မိသားစုဖြစ်စေကိုယ့်ရဲ့ရင်းနှီးတဲ့တငယ်ချင်းဖြစ်စေပြောလို့ဖြစ်နိုင်တဲ့သူဆိုရင်ပြောပါဒါပေမဲ့ရိုးရိုးသားသားပြောပါဟန်လို့ပြောတာမပြောပါနဲ့အဲ့ဒါတစ်သက်တည်းပြောရင်အခုဘုံဘုံပြောခဲ့တဲ့စကားကြီးထဲမှာတော့နော်စကားအမှားဆိုတာပါနိုင်ပါတယ်နော်မသိဘူးကိုယ်အမှားဆိုတာကိုသိဖို့တော်တော်ခက်တယ်အဲ့တော့အတုံးနှုံးစကားလုံးသုံးတာရိုင်းသွားသလားကြမ်းသွားသလားမပြောတတ်ဘူးပါခြင်းနဲ့ပါသွားမှာနော်တခါတလေလည်းပဲဒီဘုံဘုံကဒီလိုအတိတ်တွေကိုရည်ရွယ်ပြီးတော့ပြောလိုက်တယ်စကားဆိုတာကိုဆွဲရင်ဆွဲလို့ရတယ်နော်မလို့တဲ့အတိတ်တွေဆွဲလို့ရတယ်နော် reading between the lines ဆိုတာရှိတယ်ကိုကဒါကိုရည်ရွယ်နေနဲ့ဒီစကားလုံးကိုပဲကိုလိုတဲ့ဘက်ကိုဆွဲလိုက်ရင်အတိတ်တွေကပေါက်သွားနိုင်တယ်နော်အဲ့လိုပေါက်သွားပြီးတော့အတိတ်တွေကောက်လွဲပြီးတော့ပဲဖြစ်ပေါ့နော်ဘယ်လိုကြောင့်ပဲဖြစ်ဖြစ်ဒီဘုံဘုံပြောခဲ့တဲ့စကားကြောင့်ကိုယ်စိတ်ထဲမှာတစ်ခုခုစိတ်ထိခိုက်ရတယ်ဆိုရင်အဲ့ဒါကိုလည်းဘုံဘုံကပြောချင်ပါတယ်ခွင့်လို့ပါစောစောတော့ကဘုံဘုံဂတိတစ်ခုပေးခဲ့ပြီးတော့အဲ့ဒီဂတိကိုဘယ်လို့မှမလုပ်နိုင်ခဲ့တာရှိတယ်အဲ့ဒါဘာလို့ဆိုတော့ဖုံဖုံဆိုတဲ့အတုံးလုံးကိုပြင်မမယ်ဆိုတာတခုံးမှပြင်လိုက်ရအောင်ဘယ်လို့မှပြင်လို့မရဘူးနော်အဲ့ဒါကိုလည်းခွင့်လို့ပါဘာလို့လဲဆိုတော့ဘုံတစ်ခုစိတ်ကူးယဉ်ထားတာလေးရှိတယ်နော်အဲ့ဒါဘာလို့ဆိုတော့ဘု
ုံဘုံပေကနီးမှာပဲဆိုပါတော့နော်ဘုန်းကြီးဆိုတော့ပြန်လုံတော်မူကနီးလို့သုံးတာဘုံဘုံပြန်တော်မူကနီးမှာငါမကျင်တဲ့လူလဲတရားဟောမှမရှိဘူးငါ့ကိုမကျင်တဲ့လူလဲတရားဟောမှမရှိဘူးဆိုတာလေးသိသွားခြင်းတယ်အဲ့လိုသိသွားနိုင်ဖို့ကြိုးစားခြင်းဖြစ်နိုင်မလားမဖြစ်နိုင်ဘူးဆိုတာတော့မပြောနိုင်ဘူးနော်ဒါပေမဲ့ကိုယ့်ဘက်ကတော့ဖြစ်နိုင်လို့တော့ကြိုးစားသွားဦးမယ်ကိုယ့်ဘက်ကလည်းပဲငါဘုသူ့ကမှမကျင်နိုင်မှုမရှိဘူးဘုသူ့ဟိုမှညာညိုးလည်းမထားဘူးလက်စားလည်းမရှိဘူးငါပေါ်မှာလည်းပဲဘသူကမှမုန်းတီးနေတာညညို့ထားနေတာနာကြည့်နေတာမရှိဘူးဆိုတာလေးများသိရရင်တော်ကောင်းပါပဲမသိခင်လေးမှာတော့အဲ့လိုဖြစ်ချင်ပါလေဒါပေမဲ့သေကံလေးမှာတော့အဲ့ဒီတူလည်းမတွေ့ချင်တော့ဘူးသေကံလေးမှာကိုယ့်အကိုတရားရှိမှရင်းလည်းပဲပြန်လို့မသွားချင်ပါလေနောက်ဆုံးဖြစ်ရတဲ့စိတ်ကတရားရှိမှတဲ့စိတ်ပဲဖြစ်ချင်ပါလေအဲ့တော့တရားဓမ္မတွေကိုလည်းပဲတိုက်တွန်းချင်ပါလေဘယ်လောက်တတ်နိုင်လဲဆိုတော့ကိုယ့်ပုံမှာပဲမူတည်တာနော်ကိုယ့်ကိုယ်လည်းပဲခွင့်လွှတ်နိုင်တဲ့လူတွေဖြစ်ကြပါစေဖြစ်နေအောင်ကြိုးစားပါသူတစ်ပါးကိုလည်းပဲနော်အားလုံးမိဘဆွေမျိုးသားချင်းတငယ်ချင်းအပေါင်းအသင်းလုပ်ဖော်ကံတဲ့သိတဲ့သူမသိတဲ့သူအားလုံးနော်ဖြစ်နိုင်ရင်ဟိုဘဝတန်တရားဆက်ဆက်ကဟာတွေကထည့်သွင်းလိုက်ပါအားလုံးကိုကြည်ကြည်နက်နက်ခွင့်လွှတ်နိုင်တဲ့သူတွေဖြစ်နိုင်ကြပါစေဖြစ်နိုင်အောင်ကြိုးစားကြပါ